အားလုံးပဲမင်္ဂလာပါဗျာကျွန်တော်နာမည်ကတော့ရှင်းဝင်းအောင်ပါကျွန်တော် Rose လို့လူတိုင်းခေါ်ကြပါတယ် Rose ကဒီနေ့မှာတော့ intuitive design 120 design ဆိုတာဘာလဲဆိုတာကိုလူချင်းမျိုးနဲ့တူတူလေ့လာတော့မှာပဲဖြစ်ပါတယ် Rose အရင်ကြိုက်တဲ့ app လေးတစ်ခုရှိပါတယ်အဲ့ app ရဲ့နာမည်ကို Cam လို့ခေါ်ပါတယ်ဒီ Cam app လေးထဲဝင်တဲ့အခါမှာဆိုလို့ရှိရင်ကိုရီးယားဘာသာစကားနဲ့စပြီးမြင်နေရပါပြီ Rose ကိုရီးယားစကားလုံးတွေလုံးဝမသိပါဘူးအဲ့ဒါကြောင့် Rose ဒီကိုရီးယားစကားလုံးတွေကနေအင်္ဂလိပ်စကားလုံးပြောင်းချင်တယ်ဘယ်လိုပြောင်းကြမလဲကိုရီးယားစာမတက်ဘဲနဲ့အင်္ဂလိပ်စာကိုဘယ်လိုပြန်ပြီးပြောင်းကြမလဲဒီမှာရန်ဝင်ရောက်ဆိုပြီးစသချင်း Rose ရဲ့နာမည်ကိုမြင်ရတယ်အနောက်ကိုရီးယားစကားလုံးတွေ Rose ပါမယ်လုံးဝနားမလည်ဘူးဒါပေမဲ့ဒီအောက်ဆုံးမှာ home home ပေါ့နော် home icon လေးရှိနေတဲ့အတွက်ကြောင့် Rose ဒီတောင်ကို home page ရောက်နေမယ် Rose လိုလိုနားလဲပြီးတော့နောက်တစ် page ကိုပြောင်းလိုက်ခါမှာဆိုလို့ရှိရင်ဒီမလူ icon လေးတွေ့တော့ Rose တရားကို search page ရောက်နေလို့လို1တွင်းသိပြီးတော့နားလဲနေတယ်ပြီးတော့နောက်တစ် page လန်လိုက်ခါမှာဆိုလို့ရှိရင်ဒါလူပုံစံလေးနဲ့ icon လေးဆိုဒီတောင် profile page ရောက်နေမယ် Rose လို1တွင်းသိပြီးတော့နားလဲနေတယ်ပြီးတော့ဒီမှာ960ခုနဲ့ဒါယူဘိုင်လေ Rose တေချာနားမလဲကိုပြီးတော့မျက်မှန်ပုံစံလေးနဲ့833နဲ့ဘိုင်လေပြီးတော့နိုင်ပုံစံလေးနဲ့ဒါတို့ Rose နားလဲဒါသူက56နိုင်57မိနစ်လို့ရေးရပဲဖြစ်လိုက်မယ်အောက်ဆုံးမှာ share button Rose ကိုရီးယားစက်တလုံးမသိပဲနဲ့ဒီတော့ share လုပ်လို့ရိုက်ထလုပ်လို့အလိုနားလဲနေရောအဲ့ပြီးတော့ Rose တို့က language ပြောင်းနေတာဖြစ်တဲ့အတွက်ပေါ်ဆုံးမှာ setting icon လေးကိုတွေ့ပြီဆိုတော့ Rose setting icon လေးထဲနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာဆိုရင်ကိုရီးယားဘာသာစကားတွေနဲ့ပဲဆိုတော့ Rose တို့ပထမဆုံးသပြီးမြင်ရတော့သူက creditor ပုံစံလေးနဲ့ဆင်နေအဲကြောင့် Rose တရားကိုsaturation page လို့ပဲနားလည်ထားတယ်အဲ့အောက်မှာ top ပုံစံလေးနဲ့ဆိုကြည့်ရ password ပြောင်းဖို့နေရာများလားတော့မသိဘူးပြီးတော့တတိယနေရာမှာဆိုလို့ရှိရင်လူပုံစံလေးနဲ့ဆိုတော့ကြည့်ရသူကအပေါ့ဆက်နေနေမည်ပါလေပြန်ပြီးချိန်လို့ရအောင်နောက်တော့ total ပုံစံလေးနဲ့ဆိုအပေါ်မှာတော့ရှိအောက်မှာ total ပုံစံဘာကြီးလဲပေါ့သူကကြည့်ရRose တေချာနားမလဲဘူးဘာကြီးကိုလောချချင်တာလဲအဲ့ပြီးတော့နောက်တစ်ခုကကျတော့သူကထောင်းလုံးပုံစံလေးနဲ့ဖြစ်တော့ဒီကောင် notification လို့ Rose နားလည်ထားရဲ့အောက်မှာ file ပုံစံလေးတွေ့တော့ဒီ file ကို Rose လေ computer app တွေတော်တော်များများမှာမြင်မို့တယ်သူက file save တဲ့နေရာမှာတောင်းတာပေါ့နော်ကြည့်ရသူက save ထား download လုပ်ထားတဲ့ဟာကြီးထင်တာပဲပြီးနောက်တစ်ခုက Rose တေချာနားမလဲဘူးထလုံးပိတ်ခွင့်လေးနဲ့ဆိုတော့လေဘာကြီးလဲတေချာမသိဘူးအောက်ဆုံးမှာတစ်ပါလုံးပုံစံ Rose ဒီတောင်သိရဆိုတာ Rose တခြား app တွေမှာလည်းမြင်မှုတယ်ဒီ language ဆိုတဲ့စကားလုံးနဲ့ဒီတစ်ပါလုံးပုံစံနဲ့ Rose အမြဲတွဲမိမြင်မှုနေရဖြစ်တဲ့အတွက်ဒီတောင်ဘာသာစကားပြောင်းနေနေရ Rose ယုံကြည်ရဲဆိုနှိပ်ကြည့်လိုက်အောင်နှိပ်လိုက်ပြီနှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင်Rose ထင်ထားတဲ့အတိုင်းပဲသူကလုံးဝဘာသာစကားပြောင်းနေနေရပဲအဲ့ဆို Rose ဒီမှာအင်္ဂလိပ်ဘာသာစကားလေးပြန်ပြီးပြောင်းကြည့်လိုက်ပြီတကယ်ကြီးမှန်တာပဲကဲအောင်မင်းနဲ့ဘာသာစကားပြောင်းပြီးပါပြီဗျာကဲဆိုတော့လေ့လာကြည့်လိုက်ကြအောင်ဆောင်းတော့ Rose မှာဖတ်တဲ့စကားလုံးက Good morning ရန်ဝင်ရောက်ဆိုပြီး Rose လုံးနှုတ်ဆက်နေအောင်ပြီးတော့ဒီကလည်း home page ရောက်နေတာဟုတ်တယ်မှန်တယ်ပြီးနောက်တစ် page တာ tester ပါတဲ့ဆောင်းတော့Rose တာဒီ search လုပ်လို့ရတဲ့ page လို့ပြောထားတယ်ဒါလည်းဟုတ်တယ်မှန်တာပဲပြီးနောက်တစ် page တာ profile နဲ့တွေ့လား Rose တွေ့ရနော်တဲ့ဒီကောင်နဲ့ profile page ဖြစ်တယ်ပြီးတော့ဆောင်းတာ960ဆိုတာ mindful gaze တဲ့ Rose mindful လုပ်နေတာ960ရဲ့မြောက်ရှိပြီပေါ့ဗျာအဲ့ပြီးမျက်မှန်လေးနဲ့ကုတဲ့ session နဲ့833နဲ့ Rose အဲ့လိုမျိုး session တွေဒီမှာ meditation session တွေထိုင်နေရ833နဲ့833ခုရှိသွားပြီပေါ့ဗျာ Rose ကစကားမှတ်ပြီးတော့နည်းနည်းတော့ခွင့်လို့ပေါ့နော်အဲ့ပြီးတော့ဒီဘက်မှာနိုင်ပုံစံလေးနဲ့ mindful minutes တာ96နိုင်57မိနစ်လုံးဝမှန်တယ်အဲ့ပြီးဒီမှာအောက်ဆုံးမှာ share button ဆိုရယ်လုံးဝမှန်နေဗျာကဲနည်းနည်းလေးဒီမှာနော်ပြန်ပြီးလေးလာကြည့်လိုက်ကြအောင် Rose ကကိုရီးယားဘာသာစကားကိုမသိဘဲနဲ့အလိုလို120နဲ့နော်ဘာကြောင့်ထင်မိလဲ icon တွေကြောင့်နော်ဒီမှာ icon တွေကအရေးပါရဆိုတော့ဒီမှာ Rose landing လုပ်လိုက်ရပြီဗျာဆိုတော့ဒီမှာ Rose ဒီမှာ setting icon လေးနဲ့တွားလိုက်ပြီအဲ့မှာဆိုလို့ရှိရင်ပထမဆုံး traditional ပုံစံနဲ့ Rose saturation page လို့ပြောထည့်ဒါလည်းမှန်တယ်ပြီးတော့ဒီမှာတော့တယ် link organization saturation နဲ့ဒီတော့ဘာကိုပြောချင်တာ Rose နားမလဲ Rose တာဆောင်းတာတော့ password ပြောင်းတာလို့ပြောချင်တာဆိုတော့မှားနေရပါဗျာပြီးတော့ဒီမှာ account setting နဲ့ Rose man နဲ့ဒါသူနာမည်ပြန်ပြီးပြောင်းလို့ရနေရပဲအော်ဆိုတော့ total လောက်ကြာမှ change password တဲ့ဆောင်းတော့နဲ့ total လောက်နဲ့ change passwordဘာကြီးလဲ Rose နည်းနည်းတော့နားမလည်နိုင်ဘူးဖြစ်သွားရင်ဗျာအဲ့လိုဗျာပြီးတော့ဒီမှာ notification ဒါလည်းလုံးဝမှန်တယ်download တဲ့ Sona save လုပ်တာနဲ့တူတူပဲမှန်တယ်
ကျွန်တော်အပိတ်ဖွင့်က street ပြရတယ်ဟုတ်ပါပြီအဲ့ပြီးလို့ရှိရင်နောက်တစ်ခုက chain language တဲ့တပါလုံးပုံစံလုံးဝ rules မဲ့နေဗျာ okay ဆိုတော့ intuitive design 120 design ကိုလူချင်းမင်းတို့လည်းအတူတူလေ့လာပြီးလို့ပဲမြင်မိပါတယ် rules ဒီမှာဆိုလို့ရှိရင် landing point ရပါဘာလဲဆိုလို့ရှိရင် icon design တွေကအရင်ရေးကြည့်ရဆိုပါပဲဟုတ်တာပဲ Rose တူတူမိတ်ဆက်လိုက်အောင်မယ်နော် Rose ကရွှေနှုတ် application ရဲ့ uiux designer တယောက်ဖြစ်ပါတယ် Rose intuitive design တွေကိုဘာကြောင့်မို့လေ့လာနေရဲဆိုတာဟောတော့နောက်ဗီဒီယိုမှာတော့လုံးဝအကျယ်တဝင်းရှင်းပြမယ်ဒီဗီဒီယိုမှာတော့ Rose ကနည်းနည်းလေးအချင်းချုပ်ပြီးရှင်းပြမယ် Rose တို့ဒီမြန်မာနိုင်ငံမှာရှိရဲ့မြန်မာ user တွေကပေါ့မြန်မာနိုင်ငံမှာရှိရတယ်မဟုတ်တခြားနိုင်ငံခြားမှာရှိရဲ့မြန်မာ user တွေရောတော်တော်များများပါပဲRose တို့ဒီရွှေနှုတ် application ကိုသုံးကြရပါတော့ဆိုတော့ Rose ဒီမှာဘာတွေကြုံတွေ့နေရလဲဆိုလို့ရှိရင်မြန်မာ user တွေကဘာသာစကားအားနေကြတယ်အဲကြောင့်မို့သူတို့အင်္ဂလိပ်စကားလုံးတွေကိုသိပြီးနားမလည်ကြဘူးအဲကြောင့်မို့ Rose မြန်မာဘာသာစကားလည်းပြောင်းပေးလိုက်တယ်ဒါပေမဲ့မြန်မာ mobile ဘာသာစကားဆိုပြီးမရှိတဲ့အတွက်မြန်မာတွေကဒီမြန်မာစကားကိုနားမလည်ကြအောင်ဖြစ်နေအဲ Rose ကိုယ်တိုင်ပါဝင်မယ် Roseအရင်တော့ဆိုလို့ရှိရင် KBSP ကိုမြန်မာစာနဲ့လုံးဝမသုံးတတ်ဘူးအင်္ဂလိပ်စာနဲ့ပဲသုံးတတ်တယ်ဒါပေမဲ့အခုနောက်ပိုင်းဆို Rose ဒီ KBSP ကိုမြန်မာစာတစ်လုံးနေနဲ့သုံးတတ်သွားပြီအဲ့လိုမျိုးအဲ့လိုမျိုးပေါ့နော်အခု Rose ကလည်း Rose လောက်ထားတဲ့ app Rose design ဆွဲထားတဲ့ app မှာမြန်မာ user တွေကိုကောင်းကောင်းကြီးသုံးသပ်စေချင်တယ်သူတို့အလိုလို one twin သိပြီးတော့ဒီကဘာထလုပ်ပါဒီကတော့ဘယ်လိုအသုံးပြုရပါဆိုပြီးတော့လည်း user experience ကောင်းချင်တယ်အဲကြောင့် Rooster ဒီ intuitive design ကိုလေ့လာနေရဖြစ်ပါတယ် Rooster ဒီ intuitive design မှာဆိုလို့ရှိရင်ဘာမှတက်မြောက်မှုတော့မရှိသေးဘူး Rooster ဘာဆိုဘာမှမဟုတ်သေးဘူးအခုမှလေ့လာနေစေလူတရားဖြစ်ပါတယ်ဆိုတော့ Rooster ရှင်းပြသွားတဲ့အခါမှာမှားရတယ်လည်းအများကြီးပါနိုင်တယ်ဒါပေမဲ့ Rooster ဒီကဘာလို့ပြန်ပြီးတော့ဒီလိုမျိုး video ရိုက်တာလဲဆိုလို့ရှိရင် Rooster ဒီမှာ Rose landing လောက်ထားတဲ့အကောင်လုံးကိုsharing ပြန်ပြီးလုပ်ပေးချင်တာပါဒီထဲမှာဆိုလို့ရှိရင်လုံးဝကိုဒီ interior design မှာအရန်ကိုထူးချွန်နေတဲ့လူတွေလည်းပါနိုင်မယ်ဒါမှမဟုတ်လို့ရှိရင် Rose တို့လုံးဝမသိသေးတဲ့လူလည်းပါနိုင်မယ်ဆိုတော့ဒါ Rooster ထူးချွန်နေတဲ့လူတွေလည်း knowledge sharing ပြန်လုပ်ပေးဖို့တောင်းဆိုအပ်ပါတယ်လုံးဝမသိသေးတဲ့လူတွေကလည်းဘယ်လိုမျိုးပို့ပြီးတော့တိုးတက်အောင်လုပ်အောင်မလဲဆိုရင်ဟာတွေကိုသိလို့ရှိရင် Rose ပြန်ပြီးတော့ knowledge sharing ပြန်လုပ်ပေးပါ Rose တော့ Rose တီလောက်ကိုဒီဗီဒီယိုထဲမှာပြောပြသွားပါတယ်နောက်ဗီဒီယိုတွေမှာလည်းထပ်ပြီး Rose ရဲ့အတွေ့အကြုံတွေကိုထပ်ပြီးပြောပြပေးပါမှာပါဆိုတော့ဒါ Rose ရဲ့ဒီ design နဲ့ပတ်သက်တဲ့ knowledge sharing တွေသိချင်နေဆိုလို့ရှိရင်เนาะဒီ YouTube page လေးကိုsubscribe လေးလုပ်ထားပြီးတော့ notification on ထားခဲ့အောင်เนาะပြန်နောက်ရက်မှပြန်ပြီးတွေ့ကြပါပေါ့ bye bye